ချင်တာပြိသက်တွေပြောချင်တာဆိုရင်ဒါဘာပဲဖြစ်ဖြစ်ပေါ့နော်တမုံတော်တော်ကြီးကိုသူတို့ချစ်ပေးကြတယ်ဝန်းရံပေးကြတယ်တကယ်ကိုအင်အားဟိုအများကြီးရစေတယ်ဘဝကြီးကိုသူတို့ဒါသူတို့ရဲ့လွှမ်းမိုးမှုအများကြီးဖြစ်သွားတယ်တမုံရောဒါအပြင်လူတွေရောလွှမ်းမိုးမှုအများကြီးဖြစ်သွားတယ်ဘာလို့ဆိုတော့နာမည်ပါပြောင်းသွားရင်ခုဆိုဘသူပဲဖြစ်ဖြစ်ကိုချစ်တယ်လို့ပဲခေါ်ဘသူမှလည်းမတက်မလည်းမကောင်းကြတော့ဘူးအဲ့လိုမျိုးဆိုတော့သူတို့ရဲ့လွှမ်းမိုးနိုင်မှုပေါ့နော်သူတို့ရဲ့အားပေးနိုင်မှုဘယ်လောက်အင်အားကြီးလဲဆိုတော့အဲ့ဒါကိုပြောပြတာပါဒါဘယ်သွားအခုဆိုရင်နှင်းစီအဝါလေးပန်လန်းအားပြီးသွားအဲ့မှာတမုံဖန်ရှိရဲဆိုတော့ဘယ်သွားရှိရဲဆိုတော့ဒါတော်တော်လေးကိုဝမ်းသာတယ်ဟိုတကယ်လည်းအင်အားဖြစ်စေတယ်တမုံဒီအနုပညာရက်တဲ့အချိန်မှာလဲအနုပညာအလုပ်ရနာတဲ့အချိန်မှာလဲသူတို့မမီးမပြောက်ပဲနဲ့ရက်တည်ပေးတယ်ပြန်လုပ်တဲ့အချိန်မှာလဲတမုံရှေ့ဆက်ပြီးတော့ရှောက်လှမ်းနိုင်အောင်တမုံဒီလုပ်ငန်းရှင်အားပဲဖြစ်ဖြစ် producer အားပဲဖြစ်ဖြစ်ချစ်အောင်သူတို့မှဝန်းရံပေးရအခုဆိုဘယ်လောက်ထိလဲဆိုတော့တမုံနဲ့ပတ်သက်တဲ့သူတွေကိုပါသူတို့လိုက်ပြီးဝန်းရံပေးရတမုံဒီကားမှာပါတယ်ဒီကားကိုဝန်းရံရမယ်ဆိုတကယ်ကြီးသူတို့အင်အားတွေပြကြတယ်အဲ့လိုမျိုးထိသူတို့အရန်ချစ်ပေးကြတယ်အရန်ဝန်းရံပေးကြတယ်အဲ့တော့တကယ်လည်းကျေးဇူးတင်တယ်ပြီးတော့နောက်တစ်ခုပြောချင်တာကဒါဟိုအများကြီးလွှမ်းမိုးမှုဖြစ်လာပြီဆိုတဲ့အချိန်မှာတောင်းလဲပို့ကြီးလာတယ်ဆိုတော့ကိုတိုင်းလဲရင်ကျက်ဖို့ကြိုးစားရတယ်တောင်းယူတဲ့အပိုင်းမှာလဲတတိထားရတယ်ဘာဆိုတာကလေးတွေလीကလေးတွေတမုံရဲ့ဖန်မာများတော့ဖြင့်ကလေးတွေများတယ်ဆိုတော့ခါကျတော့ဟိုသူတို့ချစ်တဲ့အချစ်ကတဖက်လူမထိခိုက်အောင်လဲအဲ့လိုမျိုးလဲကယူဆိုင်ရတယ်သူတို့လှုပ်လိုက်တဲ့အရာတစ်ခုခုကတခြားလူမထိခိုက်အောင်လဲတမုံမှာထိန်းချောင်းပေးရတယ်တမုံကကလေးတွေအများကြီးဖြစ်နေတယ်ဒါဘာဖြစ်ကျေးဇူးများတင်ပါတယ်လို့ဟုတ်ကျေးဇူးပါဟုတ်